ပြည်မခီးသွားဧည့်သည်အနေနဲ့မန္တလေးမြို့ကိုရောက်ရင်လက်ရှိမှာဇွန်ဝင်ကြီးဒေါ်လာ10ပေးဆောင်ရပါတယ်။ဒါအပြင်မန္တလေးမြို့ကအထင်ကြီးနေရာတွေအတွက်လည်းတိသက်ဇွန်ဝင်ကြီးကိုထပ်မံကောက်ယူသွားဖို့ကောဘကအဖွဲ့အစည်းတွေကတင်ပြထားတဲ့အတိုင်းလှုပ်ဆောင်သွားဖို့ရှိတယ်လို့စီမံကိန်းဝင်ကြီးကပြောပါတယ်။လိုအပ်တဲ့ဝင်ကြီးကောက်ရင်လည်းတန်တဲ့ဟာမျိုးပြန်ဆောက်ပေးပေးနိုင်မှာပေါ့။အဲအဲ့ဒါမျိုးလို့တော့စိတ်ကူးရှိတယ်။အဲ့ဒါကိုအကြောင်းပြုပြီးတော့ဒီဒေသတွေမှာရှိတဲ့သူစဉ်မန်းလေးပေါ့။မလေးအရေးမှာရှိတဲ့ရှောက်မွေတဲ့ရင်းဝင်တဲ့နေရာတွေဧည့်သည်လာရင်ဟိုဝင်ကြီးကောက်ဖို့တော့ဟိုစိတ်ကူးရှိတယ်သူတို့ကာယကံရှိတဲ့ဒီမြတ်ဘုံမှာကာယကံဆိုခေါပကခွဲပေါ့အဲ့ဒီမြတ်ရဲ့ဖွဲ့ဘုံမှာကြည်ပြီးတော့တိုင်းဆိုင်ဆိုတော့ခွဲလူဝတ်တာဆက်လုပ်ဖို့တော့ရှိတယ်လက်ရှိကောက်ခံနေတဲ့ဇုံဝင်ကြီးဟာအင်းဝါအမရပူရမျိုးဟာကုသိုလ်တော်မန္တလေးတောင်နဲ့မဟာမုနိဘုရားကြီးကအစရှမ်းပြည်နယ်ဗရလင်းကူတီပါဝင်ပါတယ်။ရှီအောင်ရင်ကျမှုနေရာတွေကိုထိမ့်သိမ်းရာမှာဇုံဝင်ကြီးအလိုက်ရံပုံငွေမလုံလောက်တာတွေကြောင့်ထပ်မံကောက်ယူတာဖြစ်ပြီးခီးသွွားဧည့်သည်တွေအတွက်ဝန်ဆောင်မှုကိုပါတိုးမြှင့်လှူဆောင်သွားမယ်လို့ဝင်ကြီးကဆိုပါတယ်။ဘူလောလောဆယ်မတ်ဘန်လီတောင်တော်ဆိုလေတောင်တော်ကတာမန်အလှူငွေနဲ့ပဲလဲပတ်တယ်။လာတယ်ပဲဒီဘက်ကကုသိုလ်တော်ဆိုလေကောဘကဖွဲကဒီလူရတန်းနဲ့ဆေးရနေပြီတော့ပဲဘုရားဝေယဥစ္စာအတွက်လုပ်ပေးတာဝင်ကြီးပါညာဆိုတာသူတို့ဗတိသာကောက်ထားတာရှိဘူးနောက်ဆုံးနားမျိုးတွေမှရှိတဲ့ဟာကြီးတော်မှသူမျိုးစစားကြီးလေးအဲ့ဒီထက်မှလွန်ခဲ့တဲ့56လောက်တော့ဒုသမရလာမှတန်ရှင်းသမားနှစ်ယောက်တော့ရှိတယ်မျက်ပေါက်တော်နှုတ်ဘူးလို့မရှိဘူးဆိုတော့အဲ့ဒါတော့မဖြစ်သေးဘူးပေါ့အဲဘတ်ဂျက်ဒုတောင်းပါညာဆိုဒုသမရကြီးမှာတော့သူတို့ကလှုပ်တယ်လှုပ်တယ်ဆိုတော့ဒါမျိုးကမလေးအေရီယာတခုလုံးလာတော့ဆယ်ဒေါ်လာပေးပြီးတော့ဒီအပိုက်ကိုဘယ်လိုတော့သူကခံထားနိုင်ဆိုတော့တိတ်ရဖြစ်ဘူးနောက်ဆုံးနိုင်ငံသားတွေကုသတော်လာတယ်ကမ္ဘာအကြီးဆုံးတော့ဗေဒကတည်းကြီးဆိုလာတယ်အပေါ်ဘက်သွားစရာမရှိဘူးသူထိုက်တဲ့ဟိုသူတို့ပြန်ဆောင်ပေးတာရှိမှသူတို့လည်းဒီကတူတာတန်တော့ပေါ့နော်နောက်တစ်ပတ်ကပြန်ပြီးတော့အကျိုးဆောင်ပေးတာဆောက်ပေးတာကောင်းရင်သူတို့ပေးရတန်တယ်ဆိုရင်လုပ်ပေးရမှာပြပခီးသွားဧည့်သည်တွေကိုဇုံဝင်ကြီးကောက်ခံရမှာနေရာတစ်ခုချင်းအလိုက်တိတက်မကောက်ယူပဲနေရာအလိုက်တပေါင်းဒီကောက်ယူဖို့ဖြစ်ပါတယ်လိလာရေးခီးသွားနေရာတွေမှာဝင်ကြီးမပေးခြင်းလို့ရှောင်ကွင်းသွားပါကခီးသွားလာရေးအတွက်အခွန်ပန်းနာဝင်ဆုံးရှုံးမှုရှိနိုင်တယ်လို့ဟိုတယ်နဲ့ခီးသွားဝင်ကြီးဌာနမန္တလေးတိုင်းတာဝန်ရှိသူကအသုံးသက်ပြောဆိုပါတယ်ကျွန်မကတာယာပါရှင်